ထက်ကွန်ထိုင်တန် skin ကောင်ကိုဈေးနဲ့အောင်ဘယ်လိုဖောက်အောင်လဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲအကြောင်းမလို့နောက်ကဗီဒီယိုလေးကိုပဲဆက်ကြည့်ပေးပါevent ဆောက်လာတဲ့ဒီဇင်ဘာလ9ရက်နေ့မှာ clip ဘတ်3ဘတ်ဖြစ်ပါမယ်။ clip ဘတ်3ဘတ်ဖြစ်တဲ့အတွက်ကြောင့်မလို့ free ticket နှစ်ကရပါတယ်။ပြီးရင်တော့ daily one draw နဲ့တစ်ချိန်လိုက်ပါဒါဆိုလို့ရှိရင်တော့ဒီဇင်ဘာလ9ရက်နေ့မှာ3ချိန်ပြည့်သွားပါလိမ့်မယ်။ဒီဇင်ဘာလ6ရက်ကနေ17ရက်နေ့ထိမှာကျွန်တော်တို့ daily one draw နဲ့6ချိန်တီလှည့်ပေးရပါမယ်။ဒါဆိုရင်တော့ဒီဇင်ဘာလ17ရက်နေ့မှာကျွန်တော်တို့9ချိန်ပြီးသွားပါလိမ့်မယ်။ဒီဇင်ဘာ12ရက်နေ့မှာတော့ phase 1လာပါပြီ။အဲ့ဒီနေ့မှာကျွန်တော်တိုင်းမ3-4,000ဖြည့်ပါမယ်။ရှီယာ clip ဘတ်3ဘတ်ရဲ့လက်ကျန်တမ်းမှုရှိရမလို့ကျွန်တော်တို့ကအဲ့ဒီနေ့မှာပဲ dice draw ရဲ့ daily one draw ရဲ့2ချိန်လှည့်လိုက်ပါမယ်။အဲ့ဒါလေးလိုက်တဲ့အတွက်ကြောင့်မလို့ free ticket 29ဘတ်ရတော့ပါလိမ့်မယ်ပြီးရင်တော့ draw roll ကနေပြီးမှကျွန်တော် free ticket ရပါအောင်မယ်7ရက်နေ့မှာပဲကျွန်တော်တို့40ချိန်ပြီးသွားပါလိမ့်မယ်8ရက်9ချိန်ပြီးထားမလို့အချိန်50ထိပြီးသွားပါလိမ့်မယ်ဒီဇင်ဘာ23ရက်ကနေ18ရက်နေ့ထိကျွန်တော်တို့နေ့စဉ်တရက်ကိုတစ်ချိန် daily one draw နဲ့6ချိန်တီလှည့်ပြရမှာဖြစ်ပါတယ်18ရက်နေ့မှာပဲကျွန်တော်တို့56ချိန်ထိပြီးသွားပါလိမ့်မယ်ဒီဇင်ဘာ19ရက်နေ့ phase 2မှာတော့ကျွန်တော်တို့4နှစ်ကိုတိုင်းမုံရဲ့ clip bed ပဲဖြစ်ပါမယ်အဲ့ဒါပြီးရင်တော့ daily one draw ရဲ့ time draw ရဲ့ပြန်လှည့်ပါမယ်အဲ့ဒါလှည့်လိုက်တဲ့အတွက်ကြောင့်မလို့ free ticket 29ပဲရသွားပါလိမ့်မယ်အဲ့ဒါဆိုရင်ဒီဇင်ဘာ19ရက်နေ့မှာကျွန်တော်အချိန်40ပြီးပါလိမ့်မယ်အဲ့ဒါဆိုရင်စုပေါင်းလက်ခဲ့အချိန်အတွက်က66ချိန်တီပြီးသွားပါလိမ့်မယ်ပြီးရင်တော့ဒီဇင်ဘာလ20ရက်ကနေဖေဖော်ဝါရီလ2ရက်နေ့ထိမှာကျွန်တော် daily one draw နဲ့14ရက်တီ14ချိန်လှည့်ပြရမှာဖြစ်ပါတယ်ဒါဆိုရင်တော့အချိန်130ထိပြီးသွားပါလိမ့်မယ်ပုံမှန်အနေနဲ့130ဆိုလို့ရှိရင် skin ကောင်ရနေပါပြီဒီကလေးမှမရသေးဘူးဆိုလို့ရှိရင်လည်းနောက်ထပ်2ရက်ကြံပါသေးတယ်အဲ့ဒီနေရာမှာလည်း daily one draw စီလှည့်သွားလို့ရပါတယ်ပြီးရင်ဒီနေရာလေးကလည်း free token လေးတွေရနိုင်ပါသေးတယ်ဒါပါမပါဆိုတာမသိကြလို့မပြောတာပါအားလုံးပဲလိုချင်တဲ့ skin လေးတွေရနိုင်ကြပါစေခင်ဗျာကျေးဇူးတင်ပါတယ်